ဒီမတူပီအရေးနဲ့ကိစ္စနဲ့နင်းငယ်ကျွန်တော်ပြောချင်တယ်ခုကျွန်တော်တို့ဒီမတူပီအရေးမှာအစကတည်းကကျွန်တော်တို့တမိုင်းကိုတမိုင်းဆိုတာဖြောက်လို့မရဘူးအဲ့ဒါတမိုင်းကိုကျွန်တော်တို့ဖို့အနည်းငယ်လိုရင်းပူရှင်းလေးပဲကျွန်တော်အတတ်နိုင်စွာတော့ပြဆုံးဖြစ်အောင်ပြတူရောချက်ချက်နဲ့ကျွန်တော်တို့အစ2021အာနာသိမ့်ပြီးတဲ့နောက်ပိုင်းမှာပေါ့နော်အဲ့ဒါမြန်မာမျိုးကိုရောဒီမှာသူတို့တိုက်ပွဲကြီးကြီးဖြစ်လာတဲ့ချိန်မှာကျွန်တော်တို့မတူပီမှာဆိုရင်တော့ဒီလိုမျိုးရဲဘော်ကြီးဆိုတော့မရှိသေးပါဘူးကျွန်တော်တို့တိုင်းရင်တိုင်းရင်နဲ့အလိုမျိုးတိုင်းရင်ဘယ်ရဲဘော်မှဘယ်အဖွဲ့အစည်းမှမရှိသေးဘူးအဲ့ဒီချိန်မှာအဲ့ဒီချိန်မှာစကားစားပြီးမတူပီရနဲ့မြင်းနှက်ကိုစစ်ကူသွားနေတဲ့ချိန်မှာအခုကျွန်တော်တို့အိုက်ဒတ်တောင်ကျောဆိုတာရှိတယ်ကျွန်တော်တို့တောင်ကျောနာမည်အိုက်ဒတ်ကနေပြည်သူတွေကနေပြီးတော့သူတို့ကကျွန်တော်တို့မြင်းနှက်မျိုးကိုရီကိုစကားစားအနေနဲ့ဖြိဖို့သူတို့စစ်ကူတွေသွားနေတဲ့ချိန်သူတို့ကမခံမကျက်အနေနဲ့ကျွန်တော်တို့အိုက်ဒတ်လူငယ်တွေကနေပြီးတော့ရရလက်နဲ့ဆွဲကန်ပြီးတော့သူတို့ကြားဖြတ်တိုက်ပြီးနေကြတယ်ကြားဖြတ်တိုက်ပြီးနေတဲ့ချိန်မှာကျွန်တော်တို့ CNA CNF အမကျွန်တော်တို့ရဲဘော်တွေအတူတူပေါင်းပြီးတော့2021ခုနှစ်လပိုင်းဇူလိုင်လပေါ့နော်အဲ့ဒီချိန်မှာသူတို့ကျွန်တော်တို့မတူပြီးအဂျင်ဆုံတိုက်ပွဲမှာချက်ဆုံးသွားတာကကျွန်တော်အကူအဂျင်ခောက်ခောက်ပါအမ51တိုက်ပွဲမှာချက်ဆုံးသွားတယ်ပြီးတော့အဲ့ဒါဆက်လက်အဲ့ဒါထဲမှာပဲကျွန်တော်တို့CNA ရေဘော်တွေလက်ချဆောင်သွားကြတာရှိကြတယ်အဲ့ဒါတွေတော့အတိအကျအသေးစိတ်တော့ကျွန်တော်တို့မပြတော့ပါဘူးအဲ့ဒါဆက်လက်ပြီးတော့တို့ကမျက်နှာစစ်ကူဖက်တော့မတွားနိုင်တော့ပဲနဲ့တို့ကနောက်ကျန်ဆုတ်လာချပြီးတော့မတူပြပြပြန်လှည့်လာရချင်မှာအဲ့ဒါမျက်နှာမတူပြလမ်းချမိုင်းခုနစနဲ့ခုနစလေးမိုင်မှာတောက်လျှောက်အကွယ်ဆက်လက်ပြင်ထန်တယ်ပြန်ထမ်းနေတဲ့ချိန်မှာဒီမှာကျွန်တော်ညီလေးဝင်ကွဲအပါဝင်ကျွန်တော်တို့မတူပီဒီအိုက်ဒတ်လူငယ်ရင်းကျွန်တော်တို့၄ယောက်အသက်အမှပြန်လဲပြီးတော့ပေးကြတယ်ပေးကြတယ်ဆိုတော့ကျွန်တော်တို့အဲ့ဒီချိန်မှာကျွန်တော်တို့မတူပီတိုင်းရင်းရဲ့လို့ဘယ်တပ်ဖွဲ့ရဲ့လို့မရှိသေးပါဘူးအဲ့ဒီချိန်မှာကျွန်တော်တို့ရရလက်နဲ့နဲ့ကျွန်တော်တို့ CNA တွေနဲ့ပေါင်းပြီးတော့ကျွန်တော်တို့တိုက်ပွဲဝင်နေကြတယ်ဆိုတာအဲ့ဒါတမိုင်းမှာရှိပီးသားပါအားလုံးသိတယ်အဲ့ဒီချိန်နောက်ပိုင်းမှာကျွန်တော်တို့လူငယ်ရီကကျွန်တော်တို့ spotting အဖွဲ့တွေကိုကျွန်တော်တို့ဘာပဲဖြစ် spotting အဖွဲ့လည်းမရှိသေးဘူးကျွန်တော်တို့အဲ့ချိန်ငါနဲ့စပြီးတော့ကျွန်တော်တို့ကောင်းကောင်းကျွန်တော်တို့ spotting ဖွဲ့ဖို့ကျွန်တော်တို့ပြင်ဆင်လာတယ်လူငယ်ရီကလည်းတောင်းဆိုလာကြတယ်ကျွန်တော်တို့လက်နဲ့အင်အားတွေကျွန်တော်လိုအပ်တယ်အဲ့ဒါကျွန်တော်တို့ spot ပေးပါဆိုတဲ့တောင်းဆိုမှုကြောင့်ကျွန်တော်လည်းဒီနိုင်ငံခြားမှာရောက်ရှိနေတဲ့ကျွန်တော်တို့IDAC B2G ရနေပြီးတော့ကျွန်တော်တို့ spotting စကျွန်တော်တို့လုံးလာပြကြတယ်အဲ့ဒီချိန်မှာဒီကျွန်တော်တို့လက်နက်ဝယ်ရလဲကျွန်တော်တို့မတူပီအနေနဲ့ပြောမစမ်းတော့လက်နက်အရင်ဆုံးဝယ်ရလဲကျွန်တော်တို့အိုက်ဒတ်ပီသူတွေပဲကျွန်တော်တို့အိုက်ဒတ်ရဲဘော်တွေပဲပြီးတော့အသက်လက်အရင်ဆုံးပြီးတာလဲကျွန်တော်တို့ပြီပဲအဲ့လိုဖြစ်တယ်အဲ့ချိန်မှာကျွန်တော်တို့ဒီကိုဒီညို့ပေါ်ကလူငယ်တွေကနေပြီးတော့ကျွန်တော်တို့သူတို့ရောက်လာကြတယ်ကျွန်တော်တို့ကိုကျွန်တော်တို့ရက်တီနေပြီးသားဖြစ်တယ်ဒီနေ့ချိန်မှာကျွန်တော်တို့လက်နဲ့အင်အားကြီးကျွန်တော်တို့အတတ်မဲ့ဆုံးကျွန်တော်တို့ဝေနေတဲ့ချိန်မှာကျွန်တော်တို့ပြင်ဆင်တဲ့ချိန်မှာမတပီမြုပ်ပေါ်ကလူငယ်တွေရောက်လာချက်ပဲခမရုံးနဲ့ကျွန်တော်တို့နဲ့ပူပေါင်းမယ်ဒီတော်လှန်ရေးအတွက်ဒီအာဏာရှင်နဲ့မြစ်တက်ဖို့အတွက်ကျွန်တော်တို့အထူးတော်လှန်မယ်ဆိုတဲ့ပရိုတောင်းဆိုချက်တွေရောက်လာတယ်အဲ့ချိန်မှာကျွန်တော်တို့အနေနဲ့လည်းသဘောထားကြီးကြီးစွာဖြစ်ကျွန်တော်တို့ကလက်ခံပေးလိုက်တယ်အဲ့ဒါမတိုင်ခင်မှာအခုလက်ရှိချင်းလန်းကောင်စီဥက္ကဋ္ဌဥပထံနဲ့ကျွန်တော်နဲ့အဆက်အသွယ်ရှိတယ်အဆက်အသွယ်ပြည့်မဲ့ရဲဘော်ရဲ့လိုအပ်တဲ့ကိစ္စကိုတ냐ဥပထံနဲ့ကျွန်တော်နဲ့ဝယ်ပေးကြတယ်အချိန်လုံးပါပေါ့နော်နောက်ပိုင်းမှာပဲဒီမတီလူငယ်တွေရောက်လာပြီးတော့သူတို့နဲ့ပူပေါင်းဖြစ်တယ်ပူပေါင်းဖြစ်တော့ကျွန်တော်တို့ကတနစ်ကြောကြောကျွန်တော်တို့2021မကုန်ချင်တဲ့အန်ထမ်းစတစ်တောဘနော်တန်ဟစ်ချောကျွန်တော်တို့လက်တွဲပြီးတော့အတူတူတိုက်ပွဲဝင်လာခဲ့ကြတယ်ကျွန်တော်တို့ကောင်းကောင်းစပပီလာကြတယ်ကျွန်တော်တို့လိုအပ်တဲ့စာနာရေးခါတလကောင်းလက်နဲ့တော်လကောင်းကျွန်တော်တို့အတတ်နိုင်ဆုံးကျွန်တော်တို့ဒီကနေကောင်းကောင်းစပပီနေကြတယ်အဲ့ဒီချိန်မှာတခုရှိတာကကျွန်တော်တို့အခုချင်းရာဒါဟုတ်ချင်းလန်ကောင်စစ်ဆိုတာဘာမှမတိရသေးဘူးပေါ်ကိုမပေါ်သေးဘူးအဲ့ဒီချိန်ကနေကျွန်တော်တို့ကတောင်းဆိုလာတဲ့ဒီ spotting အဖွဲ့ရနေရောကျွန်တော်တို့တောင်းဆိုလာတာက
ကျွန်တော်တို့အဖွဲ့အစည်းနဲ့ဘာပဲဖြစ်ဖြစ် CNE နဲ့ကျွန်တော်တို့မဟာမိတ်ဖွဲ့ဖို့ကျွန်တော်တို့အချိန်ချင်းတောင်းဆိုလာခဲ့တယ်။အဲ့ဒီချိန်မှာလက်ရှိအာတိုင်းရင်းမှုအဲ့ဒီချိန်တုန်းကတိုင်းရင်းမှုဆိုတာရှိတယ်အခုချိန်တည်းရှိသေးတယ်သူလည်းကြားပါစေ။တိုင်းရင်းမှုနဲ့အာစစ်ဦးစီးမှုသူတို့တစ်ယောက်ကအချိန်ချင်းရင်းပယ်တယ်။ဒီ CNE နဲ့ပေါင်းဖို့ဖို့ဆိုတာကတော့လုံးဝအဲ့ချိန်ကနေသူတို့အာမြင်ပရဲကျွန်တော်တို့အချင်းချင်းတောင်းဆိုရဲတော့လုံးဝလက်မခံနိုင်ကြဘူး။ဒါပေမဲ့သူတို့ဖတ်ဆိုလာကပါလဲဆိုရင်တော့ကျွန်တော်တို့ကဝပုံစံလို့ကျွန်တော်တို့မတပြေဘူးကျွန်တော်တို့ကိုယ်ပိုင်အုပ်ချုပ်ခွင့်ရချင်တယ်။နောက်တစ်ချက်ကျွန်တော်တို့အာလိုအပ်လာလို့ကျွန်တော်တို့ AEC မှာကျွန်တော်တို့မဟာမိတ်ဖွင့်မယ် AEC မှာကျွန်တော်တို့တင်တန်းတွားတက်မယ် AEC မှာအလနဲ့ဝယ်မယ်ယူမယ်ဆိုတဲ့အရာတွေသူတို့အချင်းုံကရဲနဲ့နဲ့တောင်းနစနိကရဲနဲ့သူတို့ပြောပြတာအစစ်စစ်ရှိပြတာအခုကြမှာပဲအာဒီချင်းရာဒဟူတီကမဟာမိတ်နဲ့ခေါ်တယ်အာကျွန်တော်တို့မခေါ်ဘူးဆိုတော့ line ပေါ်မှာလည်းအများကြီးရှိတယ်အချင်းမှာအသွင်းစိတ်မှမတိပဲအာပီတူရီတေချာလင်းနားထောင်မှလိတ်လာပါကျွန်တော်တို့ဒီတောင်းနစနိကရဲနဲ့သူတို့ကအချမ်းစီရှိပြတာပဲလုံးဝ CNA ကိုလုံးဝသူတို့ကမပေါင်းချင်ဘူးမဟာမိတ်မပူယူချင်မူသူတို့ကလုံးချင်တာကအာဒီဟိနဲ့ပေါင်းချင်နေဆိုတာသူတို့ကနှောင့်နှစ်စနစ်ကလေးနဲ့သူတို့ပြောပြတာဆိုတာအာတက်တီအခိုင်လုံးလည်းရှိတယ်ပြီးတော့နောက်တစ်ချက်ကအာအဲ့ဒီချိန်မှာကျွန်တော်တို့ကျွန်တော်ကနေပြီးတော့သူတို့ထောက်ပြီးတော့ပြောလိုက်တယ်သူတို့ပြောတဲ့စကားထဲမှာနိုင်ငံရေးအာလူငယ်တယောက်ကိုကျွန်တော်တို့ကအနေငါချမကြောင်းပေးတဲ့ခိုင်မယ်ခမရိုစပတ်တင်းအနေနဲ့စပတ်ပေးကြပါကျွန်တော်တို့ကကျွန်တော်တို့မတူပြီကိုကျွန်တော်တို့ကိုယ်တိုင်အုတ်ထုတ်မယ်ကျွန်တော်တို့ကိုယ်တိုင်တီထောင်မယ်ဆိုရစိတ်တက်သူတို့မရှိလာဘူးအဲ့ဒီချိန်မှာသူတို့နဲ့ကျွန်တော်တို့နဲ့အာတိုင်းင်းတစ်အနေနဲ့ကျွန်တော်တို့ပေါင်းလာတာဖြစ်တယ်အဲ့ချိန်မှာကျွန်တော်ကထောက်ပြီးတော့သူတို့ကိုတမေးတယ်ခမရိုအနေနဲ့အာဒီလိုပုံစံကျွန်တော်တို့တိုင်းင်းတစ်အာတခုတည်းအနေနဲ့ကျွန်တော်တို့မတူပြီးဖမ်းမှုချင်တယ်ကျွန်တော်တို့အုတ်ထုတ်ချင်တယ်ဆိုရင်တော့ဂျာနဲ့အာတိုင်ရင်ဖြစ်တော့လေငါ့ကိုသူတို့ဒီကိုကျွန်တော်တို့ရင်ဟိုင်းနေမှုမလုပ်ဘူးလားကျွန်တော်တို့သူတို့တော့မှရင်ဟိုင်းမှုမလုပ်ဘဲနဲ့ကျွန်တော်တို့တိုင်ရင်ဖြစ်တခုတည်းအနေနဲ့ကျွန်တော်တို့မတူပြီးဖမ်းမှုမယ်အုတ်ထုတ်မယ်ဆိုရင်တော့နောက်တစ်ချိန်မှာကျွန်တော်တို့အချင်းချင်းကြားမှာတက်တနာကြီးကြီးကျယ်ကျယ်ဖြစ်လာမယ်ကျွန်တော်တို့အချင်းချင်းတားမှာစဝင်ကွဲဖြစ်လာမယ်။ဆိုပြီးတော့ကျွန်တော်အဲ့ဒီချိန်မှာကျွန်တော်ပြောခဲ့တဲ့စကားအခုချိန်မှာဆိုတော့တကယ်လက်တွေ့ဖြစ်သွားပြီ။ဆိုတာအာပီတူရီအားလုံးကိုသိစိတ်ချင်တယ်။ဒီအရာတွေကအာအင်မတန်အရေးကြီးတယ်။ဒီအရာတွေကအာတမိုင်းမယ်။ဆိုတာရောဘယ်သူမှလိမ်လို့မရတဲ့အရာတွေ။ဒီချင်းဘရာတာဟုတ်နဲ့မပေါင်းခင်ကနေသူတို့မှအချမ်းစီရှိပြီကဆိုတာကျွန်တော်အချင်းလင်းကျွန်တော်အာပြောရဲတယ်ဆိုရဲတယ်ဆိုတာကျွန်တော်မစ္စတာအလုံးကိုအတိအကျနဲ့နောက်တစ်ချက်ထဲမှာပဲအဲ့ဒီချင်းကနဲ့စပြီးတော့ကျွန်တော်တို့လည်းโอเคခင်ဗျားတို့ကအာဒီ CNE ကိုကျွန်တော်တို့ချင်းလူမျိုးဖြစ်တဲ့ CNE ကျွန်တော်တို့အဖေမျိုးကိုခင်ဗျားတို့မဟာမိတ်မဖွစ်ချင်တော့ဘူးဆိုတော့ကျွန်တော်တို့ဒီနေ့ဒီချင်းကနဲ့ကျွန်တော်တို့ sporting ရန်နာရောမယ်ကျွန်တော်တို့လည်းအမြင်မတူတော့ဘူးအမြင်မတူတဲ့ချင်းမှာကြတော့ကျွန်တော်တို့ကရန်နာလိုက်တယ်အဲ့ချင်းကနဲ့စပြီးတော့ကျွန်တော်တို့ရန်နာတဲ့နောက်ပိုင်းမှာဒီကျွန်တော်တို့အိုက်တပ်လူငယ်ဒီကနေပြီးတော့ကျွန်တော်တို့တောင်းဆိုလာကြတယ်။ဘာပဲဖြစ်ဖြစ်ကျွန်တော်တို့ယက်တီဖို့အာကူညီပေးကြပါကျွန်တော်တို့ယက်တီမဲ့အာနာရှင်တော်ထံဖို့ဆိုပြီးတော့သူတို့ကအတောင်းဆိုလာကြတာ။အဲ့ဒါကိုကျွန်တော်တို့ကနေပြီးတော့အာဘာပဲဖြစ်ဖြစ်အာကျွန်တော်တို့လည်းအာနာရှင်တော်ထံဖို့ပဲဆိုပြီးတော့ကျွန်တော်တို့ကအာကျွန်တော်တို့ရဲ့ရေဘော်ရီကိုကျွန်တော်တို့ကူညီပေးတယ်။ကူညီပေးတဲ့တနည်းတော့ကျွန်တော်တို့အာဆုံးရှားတယ်ထူစားတဲ့တဲမှာအတွင်းရောအပြင်ရောလိုအပ်ချက်ဒီကျွန်တော်တို့ထူစားတဲ့ချိန်မှာဒီတိုင်းတိတ်အနေနဲ့သူတို့ကဒီတရင်ကိုချလာတယ်ခင်ဗျားတို့ကအာကျွန်တော်တို့ဂျေဘော်ရဲ့အချိန်မှာမီဇိုရမ်မှာကျွန်တော်တို့အကုန်လုံးပို့တယ်ပို့တဲ့ချိန်မှာသူတို့ကလက်ရှိတိုင်းရင်းမှုကိုရင်သူတို့ဖုန်းခေါ်လာတယ်ခင်ဗျားတို့အာဒီလိုမျိုးရပ်တည်မယ်ဆိုရင်တော့ကျွန်တော်တို့နဲ့တိုင်တင်မယ်ခင်ဟိုင်းမယ်ပီတူရီနဲ့အားလုံးသင်ဟိုင်းမယ်တကယ်လို့ပီတူရီကနိုင်လို့ရှိနော်ရခင်ဗျားတို့ရပ်တီခွပင်းလို့ရှိကျွန်တော်တို့ဒီနေမြေကနေကျွန်တော်ထွက်ပေးမယ်ခင်ဗျားတို့ဆက်ရပ်တီပါဆိုပြီးတော့သူကတောင်းဆိုလာအဲ့ဒီချိန်မှာအာကျွန်တော်ရဲဘော်ဒီကနေပြီးတော့ဘာပဲဖြစ်ဖြစ်
ကျွန်တော်တို့ညှိနှိုင်းတာကောင်းတယ်ကျွန်တော်တို့တွားတယ်ဆိုပြီးတော့လုံနေတဲ့ချိန်မှာကျွန်တော်တို့ကသူတို့အကြောင်းကိုကောင်းကောင်းကြည့်တဲ့ချိန်မှာတွားတယ်ကျွန်တော်တို့တားတယ်နောက်ဆုံးကျတော့သူတို့ကညှိနှိုင်းလို့ညှိနှိုင်းတယ်ဆိုတော့အကောင်းဆုံးနဲ့တိုင်းကြီးမူကိုတိုင်ခေါ်တယ်သူကိုယ်တိုင်ခေါ်တဲ့တော့ကျွန်တော်တို့တွားမှဖြစ်နေဆိုပြီးသူတို့လင်ညာကောက်ချစ်တဲ့ပုံစံနဲ့သူတို့အကျဉ်းဆုံးကျွန်တော်ရဲဘော်ကြီးခေါ်တယ်ခေါ်ပြီးတော့မတူပြီးရောက်တဲ့ချိန်မှာသူတို့အိမ်ထဲမှာရောက်တဲ့ချိန်မှာကျွန်တော်တို့ရဲဘော်တို့အကုန်လုံးဝိုင်းပြီးတော့သူတို့ကဖမ်းပေးတယ်ကျွန်တော်တို့ကလက်နဲ့ဗာလက်နဲ့မှမပါဘူးဒါပေမဲ့ကျွန်တော်တို့ရဲ့တယောက်ကတော့အာဘစ်တို့သူတို့အာပတ်စနယ်အနေနဲ့ဝယ်ရအဲ့ဒါတော့ပါသွားတယ်ဒါပေမဲ့အဲ့ဒါကတော့ကျွန်တော်တို့အာနာရှင်တော်ထံဖို့တပည့်ကျွန်တော်တို့ကစစ်စင်ဆွဲတာဒါပေမဲ့သူတို့ရဲ့ပရိယေထဲမှာကျွန်တော်တို့ကမိသွားတယ်ကျွန်တော်တို့ဒီထဲမှာရောက်တဲ့ချိန်မှာသူတို့ဟိုရောက်မှသူတို့ကဖမ်းပြီးတော့အမျိုးမျိုးသူတို့ကဖိဆက်လာကြတယ်ဘောနော်အဲ့ဒီချိန်မှာကျွန်တော်တို့ယမီယဖပီတူရီယာလက်တောင်းပါနဲ့ပါစတာရီယာစကျွန်တော်တို့လူဆုပေးပါအနုညတောင်းပန်ကြတယ်ဘလုံးနဲ့မှတောင်းပန်လို့မရဘူးသူတို့စိုက်တဲ့ဥပဒေပုံမှန်အမျိုးမျိုးတက်စင်ကြတယ်တက်စင်ကြပြီးတော့ကျွန်တော်တို့ကိုကျွန်တော်တို့လူတွေကိုချိန်နန်ဖြစ်တော်လောက်ကျင်းနန်35ချက်တဲ့ကျွန်တော်တို့လူမျိုး5ချက်တဲ့35ချက်တိအများဖြင့်5ချက်တဲ့ယောက်ပဲပါတယ်တနည်းလူတွေကကျင်းနန်6ချက်35ချက်ဆိုပြီးတော့သူတို့ကဥပဒေပုံမှန်အမျိုးမျိုးသူတို့တိုက်တဲ့ဥပဒေကိုသူတို့တပ်ပြီးတော့ငါတို့လူမျိုးဖိဆက်ပြီးတဲ့ပြီးတော့နေဟင်းတန်နဲ့ကျွန်တော်တို့ကအင်ရှင်နီကိုအဲ့တဲ့ဒီကနေဟင်းတန်ပြီးတဲ့အဲ့ဒီအရာစကျွန်တော်တို့အမတမဝမ်းနေရတယ်ဒါပေမဲ့အဲ့ဒီချိန်မှာသူတို့တောင်းဆိုတာခင်ဗျားတို့ဘာဖြစ်ချင်လဲဘာလို့ချင်လဲခင်ဗျားတို့ကပလဲနိုချက်တပ်ပြီးပါဆိုတော့ကျွန်တော်တို့ကတံပြောတာကကျွန်တော်တို့ကအာနာရှင်တော်ထံဖို့ပဲကျွန်တော်တို့ဖွင့်စီတာဒီဖွင့်စီကခင်ဗျားတို့ကိုတော်ထံဖို့မဟုတ်ဘူးကျွန်တော်တို့ကကျွန်တော်တို့ရက်တည်မယ်ကျွန်တော်တို့ဒီအာနာရှင်တော်ထံမယ်ဒါပေမဲ့ကျွန်တော်တို့ကစီးရဲအရဆိုရင်တော့ကျွန်တော်တို့အတူတူပေါင်းချရအောင်ဆိုပြီးတော့ကျွန်တော်တို့တောင်းဆိုလာခဲ့တယ်ဒါပေမဲ့သူတို့အနေနဲ့လုံးဝလုံးလုံးဝအတဘောမတူဘူးသူတို့ကဘာပြောလဲခင်ဗျားတို့ကချင်းလင်းကောင်စီအဖွဲ့ကြီးကျွန်တော်တို့ကချင်းညီတော်အဖွဲ့ကြီးဘယ်ရောမှကျွန်တော်တို့အတူတူလက်တဲလို့မရဘူးခင်ဗျားတို့နဲ့စီရင်လည်းမပေါင်းနိုင်ဘူးဆိုတော့သူတို့ခက်ခက်တီးတီးနဲ့ကျွန်တော်တို့ညှင်းပယ်ခဲ့တယ်ဒါပေမဲ့ကျွန်တော်တို့ကဘာမှပြန်မတော့ကြဘူး okay အဲ့လိုဆိုရင်လည်းကျွန်တော်တို့အဖွဲ့စီနဲ့ကျွန်တော်တို့တွားမယ်ခင်ဗျားတို့လည်းခင်ဗျားတို့ line နဲ့ခင်ဗျားတို့တွားဆိုပြီးတော့အဲ့ဒါကျွန်တော်တို့ကိုဖမ်းပေးသွားတဲ့လူကြီးကိုသူတို့ကတိုက်တဲ့ဥပဒေတွေထုတ်ပြီးတော့လက်မှတ်တင်တမထိုးခိုင်းတယ်။အဲဒီလက်မှတ်ထိုးတဲ့ခိုင်းတဲ့ထဲမှာကျွန်တော်တို့ကိုလုံးဝအနှောက်အယှက်မပေးရဘူးဒီနေမြေမှာမနေရဘူးအခြေမချရဘူးဆိုပြီးတော့သူတို့ကတင်တမလက်မှတ်တီထိုးခိုင်းတယ်။ပြီးတော့ဘီတူရီကိုလည်းသူတို့ကတင်တမချိန်ချောက်တယ်လက်မှတ်ထိုးတယ် CRDCNA ကိုခင်ဗျားတို့လုံးဝအားမပေးရဘူး CNAD ကအတန်းဖက်အဖွဲ့စည်းတွေCNA ရီကအာနာရှင်နေဟေရိုမခမရူသူတို့အာမပေးရဘူးဆိုရက်ပီတူရီယိုအတိတိရောက်ရောက်ခမရူအကြီးယူမယ်ခမရူအာပေးလို့ရှင်တော့ဆိုရက်ပီတူရီတရင်အမောင်းချဒီတဒီနိုလဲခမရူဘေရိုမမပြောရဘူးမဆိုရဘူးဆိုပြီးတော့ပီတူရီယိုအမတာအာနာရှင်ဆန်ဆန်နဲ့တကယ်သူတို့ကလုံနေတယ်ပီတူရီယာတောက်တဲ့သူကမလုံရကြောင်းတရင်နိုလဲလုံးဝအမောင်းချထားကြတယ်ယနေ့ချိန်ချိပဲတဲ့ဒီလိုပြောလဲလူဆိုရင်တော့ဘယ်သူဘယ်ဝါလဲကျွန်တော်တို့ဟိစမယ်ကျွန်တော်တို့လုံမယ်ဆိုရင်အာနာရှင်ဆန်ဆန်နဲ့အခုချိန်ထိတိုင်းရင်းသားအနေနဲ့ဒီလိုပဲသွားလာလှုပ်ရှားနေကြတယ်ဆိုတာပီတူအားလုံးကိုကျွန်တော်တီးပေးချင်တယ်ဒီထဲထဲမှာပီတူရီတထုတ်ဒီကလုံးဝသူတို့ကကျွန်တော်တို့နာမည်ကိုမပြောပြပါနဲ့ကျွန်တော်တို့ပြောလို့ချင်တယ်ကျွန်တော်တို့ဒီမှာဟိစခံရမယ်ကျွန်တော်တို့ကိုကျွန်တော်တို့ကူညီတဲ့အနေနဲ့ကျွန်တော်တို့နာမည်ကိုမပြောပါနဲ့ဆိုပြီးတော့သူတို့ကလည်းတောင်းဆိုလာကြတယ်တောင်းပီတူရီရဲ့နာမည်ရင်းတော့မပြောတော့ပါဘူးဒါပေမဲ့ဒီပီတူရီကိုအတွင်းထဲမှာငွေကြီးချေးအတင်းတမကောက်တာရိအစအကုန်လုံးကျွန်တော်တို့လည်းမချက်အကုန်လုံးယူထားတာရှိတယ်နောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တာကအခုအေရီရောက်လာပြီးနောက်ပိုင်းမှာကျွန်တော်တို့အိုက်ဒတ်တောင်ကျောင်းမှာဘယ်လိုသူတို့လှုပ်ရှားလာကြလဲဆိုရင်တော့တယွာမှာတယောက်မဖြစ်မနေရဆိုပြီးတော့ပီတူရီကိုသူတို့လက်နဲ့ကြီးဆန်မျိုးသူတို့တဲခိုင်းနေဘောရာဆွဲကြတယ်ခုလက်ရှိဘောရာဆွဲတယ်အဲ့ဘောရာဆွဲတဲ့ရဲဘော်ဒီဒီတူဒီကလည်းအခုချိန်မှာခမင်းတော်မှသူတို့ကမကြွေးဘူးညမိုးလုံးချုပ်တဲ့သူတို့ကဒီမှာလက်နဲ့တီကိုတဲခိုင်းဖို့အတင်းတမသူတို့က
အာဘောရာဆွဲကြတယ်ဆိုတာလေအတိအပြည့်ချင်တယ်နောက်တစ်ခုအခုအေးအေးရီအတွက်သမီးဟင်းချက်ဖို့တယွာမှာမင်းကလေးအာမရှိမပြေဆိုပြီးတော့တယွာမှာတယောက်အိမ်မှာတယောက်နဲ့ယောက်ဆိုတဲ့ပုံစံနဲ့သူတို့ကအာနာရှင်ဆန်ဆန်နဲ့မင်းကလေးရီလေသူတို့ခေါ်သွားတယ်အဲ့ဒီရတဲ့သမီးဟင်းချက်ခံဖို့တော့လေအခုချိန်မှာသူတို့ကအာတီတူရီယိုအဲ့လိုသူတို့လုံနေကြတယ်ဆိုတော့တရင်အတိချရှိတယ်ဒီတရင်မျိုးလက်တပြအထောက်ထားအပြည့်ဝရှိတယ်ဆိုတာတီတူရီယိုအားလုံးကိုကျွန်တော်ချတာရတယ်ကျွန်တော်ပြောတဲ့စကားကကျွန်တော်ကိုရန်တောင်းယူမှုတောင်းခံမှုအပြည့်ရှိတယ်ဆိုတာအားလုံးကိုအတိပေးချင်တယ်နောက်ဆုံးအနေနဲ့ကျွန်တော်ချင်းလူမျိုးပါဆိုတဲ့လူကြီးကချင်းလူမျိုးကိုပဲအားပေးလိမ့်မယ်ကျွန်တော်အေးအေးလူမျိုးပါဆိုရင်တော့အေးအေးလူမျိုးအားပေးလိမ့်မယ်ခမည်းတကယ်ချင်းလူမျိုးဖြစ်လို့ချင်တော့ချင်းလူမျိုးကိုခမည်းတွေးထဲမှာချင်းတွေးပဲပါလို့ချင်တော့ချင်းလူမျိုးပဲခမည်းတို့အားပေးမယ်ဆိုတာဒီကနေအားလုံးကိုတိုက်တွန်းချင်တယ်အားလုံးကိုကျေးဇူးတင်တယ်ကနေလောတက်တက်ခေဒီခေမန်တံပီနဗန်ကန်ချီမီကနေလောအတူနာယအာ